ဒီနေ့2024ခုနှစ်ကစုံလပြည့်ကျော်စေရနှစ်2024လေးခုနှစ်ဇွန်လတရနေ့မန္တလေးမြို့မလွန်ပွတ်တန်းရာ33နဲ့34လမ်းကြနေစွန်တားရဲကဦးအေးအေးဓာတုစွန်တားကြီးကမဒေါ်တန်းအေးဒါမောင်ဝင်းဖေးအေးမိသားစုတို့က မန္တလေးမြို့နိုင်ငံသားပရိယတ်ဒါနတက္ကသိုလ်၌စာကြစာသင်တန်ဃာတော်အရှင်သူမြတ်တို့အားရာသက်ပံ36ကျင်းမြောင်းနေစွာဆက်ကလှူဒန်းသည့်ဘောဇနဒါနကုတုအလူကိုပြုလုပ်အားထုတ်ကြခြင်းဖြစ်တယ်။ဓမ္မဘုဒ္ဓတရာစရာတရားစကားအနည်းငယ် နာကြရအောင်တခါကြီးဦးအေးအေးဓာတုမိသားစုတို့စွန့်ကပ်လာတာ36မြောက်ရှိသွားပြီတခါကြီးရဲ့အသက်တခါကြီးအသက်80 ဒါပေမဲ့ဘုံဘုံကတော့ဒကာကြီးကို60လောက်ထင်းနေတာเนาะအဲဘုံဘုံထင်တာပေါ့เนาะဒကာကြီးကဘယ်နှစ်ပဲကြည်လိုက်ကြည်လိုက်ဒီပုံစံပဲဒကာကြီးကအသေးရွယ်ရလာတဲ့ဒကာကြီးနဲ့ပတ်သက်ပြီးတော့ဖះရှင်လက်ထက်ကဒကာကြီးတယောက်အကြောင်းနာကြည့်အောင်ဖះရှင်လက်ထက်က ရာဒဆိုတဲ့ပုံနာကြီးတယောက်ရှိတယ်အသက်ကကြီးလာပြီအသက်ကြီးလာတော့သာသမီးတွေကဂယုမဆိုင်ကြအောင်ဖြစ်နေတာပြစ်ထားကြတာပေါ့တခါကြီးဦးအေးကတော့ကန့်ကောင်းတယ်လို့ပြောရမှာပေါ့နော်သာသမီးတွေကဂယုဆိုင်ကြတာရာဒပုံနာကြီးကသာသမီးတွေကဂယုမဆိုင်ကြအောင်ပြစ်ထားကြတာ ပြစ်ထားကြတော့စာချင်နာမစားရတောက်ချင်နာမတောက်ရခန္ဓာကိုယ်ကပိန်လီဖြစ်သွားတာဖြစ်သွားတော့ငါ့ကိုသာသမီတွေကပြစ်ထားကြတယ်ငါလူပေါ်မှာမနေတော့ဘဲနဲ့တာဏဘောင်ဝင်မှတင့်တော်မယ်အဲ့ဒီလိုစဉ်းစားပြီးတော့ တန်ဃာတော်တွေကိုသွားလျှောက်တာရှင်ဗျာတပည့်တော်တာနာဘောင်နဲ့ဝင်းကျင်ပါတယ်ဖေဟာသွားလျှောက်လျှောက်တော့တန်ဃာတွေကအဲ့ဒါကိုလက်မခံတသက်ကြီးလာမှရဟန်းပြုလာတယ်ဘာမှသုံးမရတော့ဘူးဝူကြီးဝုံးငယ်ဘာမှမလုတ်တတ်တော့ဘူးဘသူမှဥပ္ပဇေပြုပြီးတော့ရှင်ပြုပေးတာရဟန်းပြုပေးတာမလုတ်ကြဘူးဘယ်တန်ဃာကမှဆောင်ရွက်မပေးဘူး အလိုလိုနေရင်တကကြီးကတာသမီးတွေကပြစ်တာလို့မှစိတ်မချမ်းသာရတဲ့အခုတန်ဃာတော်တွေအထံသွားပြီးတော့သင်္ကန်းဝတ်ဖို့ရှောက်တော့တန်ဃာတော်တွေကလည်းလက်မခံမှုဖြစ်နေတာအဲ့ဒီလိုနဲ့တနေ့ကြတော့ဘုရားထံရောက်သွားတာရာဒပုံနာကြီးဘုရားထံရောက်သွားတော့ဘုရားရှင်ကတကကြီးတရားထုရမှာကိုဘုရားရှင်ကမြင်တယ် တကကြီးနဲ့အလဘတလဘရှောက်ပြောပြီးတော့ဖះရှင်ကတကကြီးတကကြီးကိုသာသမီတွေကပြုစုကြရလားလို့မေးလိုက်တာအဲ့ဒီလိုမျိုးတော့တကကြီးကအရှင်ဘုရားအိုးပြီဆိုတော့တပည့်တော်ကိုသာသမီတွေပြစ်ထားကြတယ်ဖះအခုတပည့်တော် စိတ်ဆင်းရရတယ်ဖေဟာအဲ့လိုဆိုရင်တခါကြီးသင်္ကန်းရောမဝတ်ချင်ဘူးလားဝတ်ရင်မကောင်းဘူးလားအဲ့ဒီလိုဖေဟာတစ်စင့်တက်ပြီးမေးခွန်းလေးမေးလိုက်တာတခါကြီးဦးအေးဖုံဖုံကဖះရှင်ကနာဒပုံနာကြီးမေးတယ်လို့ဖုံဖုံကတခါကြီးကိုမေးရင်ရှင်ဖះတပည့်တော်ကတော့ကြီးတွေနဲ့မဝတ်နိုင်သေးပါဘူးဖះပေါ့နော်
Ero, piyasinga, tegai, dana, baune, dengang wupu, mukang mulalu, mirabo, shembia, tebiro, utangari, utuabi, shau tebia, tebiro, utangari, galem kamu pia, eri ma piyasinga, tangaro riwo, alo mingja laida, shida yahan ure, rada, baunaye. เจซูเตียปรุติตะดงเจซูเตียเนาะปรุติตะดงโหลไม่จ้าไล่ตาเอริมาရှင်ตาริพุทธราถ่าไปชอกตาอะရှင်พะยาตะบี้တော့ราดะปุญนาจี้เยเจซูตะบี้တော့ตีบาเดพะยาบาเจซูโดตะบี้တော့โหราดะปุญนาจี้กา Son to son, lambu bare pia, eri jesu shida. The guy, son kalara, don't say chow chin on shido avi. No, the guy cut the sonny, pomo no deck to degria, pombegia, didn't chain tv, no? The guy, jesu dia, pomo shida, bo. A good rada bonajiga, down like that, son lit a zone, no? Eri jesu, shendari boda, matinaja, tida. တပည့်တော်ရောရာဒဘုံနာကြီးရဲ့ဂျေစုရှိပါတယ်ဖုရားဆွန်လောင်းတဇွန်နဲ့ပဲလောင်းဘူးတာအဲ့ဒီဂျေစုရှိပါတယ်ဖုရားအေးအဲ့ဒီလိုဆိုလို့ရှိရင်ရာဒဘုံနာကြီးကိုသင်ရှင်ယဟန်ပြုတ်ပေးလိုက်လို့ဖုရားရှင်ကအမိန့်ရှိလိုက်တာအဲ့တော့ဖုရားရှင်ရဲ့မိန့်ကြားချက်အရရှင်သာရိပုတ္တရာကရာဒဘုံနာကြီးကိုရှင်ဖုရားတဲ့ဘဲပုံပဲနီးနဲ့ ရှင်ယဟန်ပြုတ်ပေးရမှာတော့ဘုရားလို့ရှင်သာရိပုတ္တရာဘုရားရှင်ကိုလျှောက်တာဘာကြောင့်အဲ့ဒီလိုလျှောက်ရတာလဲဆိုတော့ဘုရားရှင်ဘုရားဖြည့်ပြီးတော့တထောင်160ခုနှစ်ပေါ့မိဂရာအောင်မှာဝါဆိုဝါကဝါကျွတ်တော့ယဟန်တာအပါ60အဲ့ဒီအပါ60ဒေသစာရိ จั่วจาเดตัสสารีจั่วတော့ရောက်ရအယက်မှာရှင်ပြုတ်ပေးတယ်ယဟန်ပြုတ်ပေးတယ်ဘာနဲ့ပြုတ်ပေးတာလဲဆိုတော့တရဏဂုံသုံးပါးနဲ့ပရမဆုံးတော့မြတ်စွာဘုရားထံခေါ်လာကြတာဘယ်နေရာရောက်ရောက်ရှင်ပြုတ်ခြင်းတဲ့ကလေးယဟန်ပြုတ်ခြင်းတဲ့လူငယ်တွေခေါ်လာတာ လူငယ်တွေရောလူကြီးတွေရောပေါ်လာပြီးမြတ်စွာဘုရားတန်ရှင်ယဟန်ပြုတ်ပေးတယ်နောက်ကြတော့ခေါ်မလာတော့နဲ့ရောက်တဲ့အရက်မှာတရဏဂုံ၃ပါးနဲ့ရှင်ပြုတ်ပေးကြလို့ဘုရားရှင်ကအမိန့်ရှိတာရှင်ပြုတ်တာလဲတရဏဂုံ၃ပါးပဲယဟန်ပြုတ်တာလဲတရဏဂုံ၃ပါးပဲအဲ့ဒါနဲ့ပြာသူလာပြည့်တရား၃ခုနဲ့ပြာသူလာပြည့်ရောက်တော့ ญาติสวพยาเยอธรรมมาเอกตาวกาจี2บาล้องเลียได้ยောက်ลาจาเดยောက်ลาจาภิตานะบองเนี่ยวินลาภิเอกตาวกาจี2บาตานะบองเนี่ยวินลาดตะโบด้วยลาซันตะโบด้วยลาซาตะเยนี่มาเอาไอ้อันนี้ภิตะโบด้วยลาซันคุณเยี่ยเหมี่ยวมาศีมอกกลันยะหันนาผิดเดลาตะโบด้วยลาภิณีมาศีตาริพุทธาเมธีญาจียะหันนาผิดตา အခုရာဒဘုံနာကြီးယဟန်ဖြစ်ဖို့ကြတော့တဘိုးရွဲ့လာပြည့်နဲ့တပေါင်းလာပြည့်ဂျာကာလာမှာဖြစ်မှာပေါ့အဲ့ဂျာကာလာမှာအခုရှင်သာရိပုတ္တရာမထေရကြီးကရှောက်တယ်ဘယ်ပုံပယ်နည်းနဲ့ရှင်ယဟန်ပြုတ်ပေးရမှာတော့ဘုရားလို့ရှောက်တာအဲ့လိုရှောက်တော့ဘုရားရှင်က အဲ့ဒီဟာကိုပယ်ပြစ်လိုက်ပြီးပြန်ရုပ်သိမ်းလိုက်ပြီပေါ့ညတိစတုထကာမဝါစာနဲ့ရှင်ပြုတ်ပေးရမယ်လို့အမိန့်ချမှတ်လိုက်တာဒါကြောင့်ဦးဇင်းတို့ခုသိမ်းထဲမှာဝင်ပြီးတော့ယဟန်တော်တွေယဟန်တိတ်ကယဟန်ခံတယ်ဆိုတာညတိစတုထကာမဝါစာနဲ့ဖတ်မှာယဟန်ဖြစ်တာရာဒဘုံနာကြီးကစလိုက်တာသူ့ရဲ့အရင်ကတရဏဂုံ၃ပါးဆိုလိုက်တာနဲ့တပြိုင်နက်ရှင်ပြုတ်တာလဲတရဏဂုံပဲယဟန်ဖြစ်
Radha Bona, Radha Mati Pietuabi. Radha Mati Pietuara, do ye Ubize ga, Shindari Buddha Matimia Jibo Ubize Siana, the Bepti, Radha Matimia do Dojan Jama, Doma, Dwajara Dwajaro Ubize Siazra, Kutabe, Chiara Chiara Radha Mati Edwe Ubize Siapi, the Dari Buddha, do it, Tizen Walla Yalare, Swambozini. Mati Radha Matiu Bibiro Kada Juira Bo Bima Dua Songan Trebi Swampon Bira Nizia Le Dudube Tunia Leu Radha Matiu Chimiao Laida Radha Matia Solution Eri Ubize Sea Pide Taribodra Matimiaji Chimiao Mune Taribodra Matimiaji Tangane Biro Nina Nedi Kam Biro Wibatana Dia Atu Laida Yanda, Pietuara Yanda Pietuaro, the Radha Matia Solution. Now, Soma, Piasinga, E de De Yatu Bide Radha Matiu, a chomp you bido, Hotare, Totani, Lazen, Chow Tot Shide, Eri Lazen, Chow Totema, Radha Matia, Shoutalu, Hode, Totanga, Saku Tot Shide. Do necessabi horaga, sakona to shide, aloma, lizene, chauto shida bo, no? A nese, nese godo ne, sakona to. Adamaria shalu hora, nese godo. Ramrine pate biro, horaga, sakona to, aloma, lizene, chauto shide. Eri materia zoloje, but di bani ya. Ide de ya du ya da. Padi bani ya, sura. Padi bana nyam pinya bo. Padi bana nyam alu tau ne bo. Nyaso abya hotare tiaroriu tide nyam bo. Adi niyama ede de yadu yade mati debab sipare. Ra shendari bodraya Jesu jo. Tu Jesu ko Jesu bo. Shindari Bodraga Swan Long Bude Swan Zon Long Bude Jesu Diao Tauta Biro Ubize Sea Pulo Biro Shim Bubire Ya Kambi Lai De Dugo Mi Bubiro Radha Matile Yahanda Psidware Sude Dama Bhutuda Kene Naja Yajin Psibare Daja Dine Swanda Gaji Uee Dadune Swanda Ega Maji Totan e mita sudo lebe. Yasuabiashi, Tiado, Najabi, now the Chema, Ria, Turo Gongi delu, King Amulio, Sampioia, Piette, Binapa, the Pekango, Yao Shin Nine De, Turo Gong, Dumia, Launi, Pitya, Bazi Gong, Tadi.